အကျောင်းကိုယ့်ကိုအိမ်မှာဂလူကိုမီတာလေးနဲ့ချိန်ပြီးတော့ဟဟာမြားရင်တလုံးတူတောက်လိုက်တယ်နေရင်တလုံးရှော့တောက်လိုက်တယ်ဆိုတော့အာမဟုတ်ဘူးခင်ရအောင်ဆက်အောင်ကြည့်တယ်ဆိုတာကဂလူကိုမီတာရီဇတ်တစ်ခုထဲကိုကြည့်တာမဟုတ်ဘူးမြန်မာပြည်မှာလူတွေအသက်ပိုရှည်လာတာနဲ့အမျှယောဂတွေကပို့ပို့ပြီးတော့များလာတာပေါ့နော် lifestyle ကြောက်လေယောဂတွေကပို့များလာတော့စီကြိုတွေကမြွာပြီးမှတော်တော်လေးကိုများလာတာတွေ့ရတယ်များလာတွေ့ရပြီးတော့စီကြိုကြောက်ဖြစ်တဲ့မျက်လုံးယောဂတွေကလည်းများလာပါတယ်နော်စီကြိုဟာခန္ဓာကိုယ်မှာရှိတဲ့ micro vessel စံချိန်မြင်တွေ့ကြောလေးကိုထိခိုက်တယ်စံချိန်မြင်တွေ့ကြောလေးတွေကကြောက်ကံမှာရှိတယ်မျက်လုံးမှာရှိတယ်မျက်လုံးမှာတော့ diabetic retinopathy လို့ခေါ်တဲ့စံချိန်မြင်တွေးကြောလေးတွေကစိတ်ထွက်ပြီးရောင်ရမ်းမှုတွေဖြစ်လာတဲ့အခါကျရင် diabetic retinopathy ဆိုတာဖြစ်လာကြရတယ်။ဖြစ်လာရင်ကျွန်တော်တို့ကလေဆာနဲ့ကုတာကြရတယ်။အခုနောက်ပိုင်းမှာတော့လေဆာနဲ့ကုတာလည်းရှိတယ်။ဒါကစီကြိုမှာပဲ diabetic macular edema ပေါ့နော်။စီကြိုဒီမျက်စိအောင်လွှားရဲ့အလဲကောင်တက်တက်မှာရောင်ရမ်းမှုနော် edema ဖြစ်လာတယ်ဆိုရင်ကျွန်တော်ကအင်တီဗက်ဂျက်ခေါ်တဲ့ဆေးတွေကိုထိုးရတယ်เนาะအချို့လဲ3ချိန်4ချိန်လောက်ထိုးရင်တက်တာဝါတယ်ပျောက်ကင်းသွားတာရှိပြီအဲပျောက်ကင်းတယ်တော့မဟုတ်ဘူးဗောလေထိမ့်ပြီးသားဖြစ်သွားတာဗောเนาะအဲ့ဒီမှာမိကုန်းတစ်ခုကကျွန်မစီးကျုကြောင့်လေစာလည်းပြစ်ပြီးပြီးဆေးလည်း3ချိန်ထိုးပြီးပြီးဟိုပို့ပြီးတော့လဲအနည်းငယ်ခင်ဗျာကောင်းလာတယ် normal ပြန်ရောက်နိုင်လား normal တော့ဘယ်လိုမှပြန်မရောက်ပါဘူးเนาะတို့တော့လဲပဲပို့တော့မဆိုးလာဘူးဗောແລະປົ່ງຊູລາວຊູບິເມະຕູອະຊີຈູກອນທິໂອມະກາມູຊຸຍິນດໍຕູມາທັບປີດໍຜິດໄນແດອຂຸນຍີດໍຊີບາແດຜິດລະໄນດໍອະກ້ອງຊົງກໍຊີຈູຕະມາລີອາລົງດີຕັດສັນຍາເນາະດີເອນໂດຄຣີນໍໂລຈິດດໍດາຍເບຕິດຊີຈູທຸກຄຸຊຽວອງດີແນ່ໝັ້ນໆປະຕາດຕິນມາແດອະຄຸຈໍມີຕຸຍາດໍລາວດໍຈໍເມຊີຊຽວອງດີຍောက်ລະແດລູນາອະຍາຊຸດີຊີຈູຊີແດສໍຕູຕິແດອາຊົງຕະມາດໍອີຕຽວອງແດປຽແດเออพี่เองแทบไม่เปียတော့ဘူးเออကျွန်တော်ก็မေးတယ်ဘာမှမပြတော့เสียရဲ့အကျောင်းကိုယ့်ကိုယ်အိမ်မှာဂလူကိုမီတာလေးနဲ့ချိန်ပြီးတော့ဟဟာမြားရင်တလုံးတူတောက်လိုက်တယ်နေရင်တလုံးရှော့တောက်လိုက်တယ်ဆိုတော့အာမဟုတ်ဘူးခင်ရအောင်ဆက်အောင်ကြည့်တယ်ဆိုတာကဂလူကိုမီတာရီဇတ်တစ်ခုထဲကိုကြည့်တာမဟုတ်ဘူးစီးကြို့ရောက်ခင်ရရဲ့ခန္ဓာကိုယ်မှာဘာ change ရစီဖြစ်သွားလဲဘယ်လိုထိခိုက်မှုတွေဖြစ်ရဆိုတော့ position မှာကြည့်နိုင်မယ် position နဲ့တော့တေချာ control လုပ်ပါဆိုပြီးတော့တို့တိုက်တွန်းရတာမျိုးလည်းရှိတဲ့အကြောင်းမို့လို့ဒီကျွန်တော်တတ်မှတ်ချက်အရာဆိုရင်တော့စီးကျို့ဖြစ်ပြီးဖြစ်တာ10နှစ်ကျော်ရင်တော့ဒီ macro vessel လေးတွေပေါ့နော်ဒီ diabetic retinopathy လို့ခေါ်တယ်မျက်လုံးစံချိန်မြင်တွေးကြောတွေထိခိုက်မှုကသူများထက်ပိုများပါတယ်တို့တော့လေအချို့ကအနှစ်20လောက်ဖြစ်ပြင်ဘာမှဖြစ်ဘူးဆိုတဲ့လူတွေကြည့်ထားကြည့်ရင်တို့ဒီတို့ပြနေကြစီးကျို့သမားတော်ကြီးတွေနဲ့3လတစ်ချိန်ဒါမှမဟုတ်လဲ6လတစ်ချိန်ချိန်တိုင်းချိန်တိုင်းတေချာပြပြီးကိုယ့်ကိုဂရုစိုက်တယ်သူရဲ့စားတောက်နေထိုင်မှုကိုလည်းစီးကျို့သမားတယောက်နေထိုင်ရမယ်အနေထိုင်တိုင်းနေထိုင်တဲ့လူတွေမှာဒါဖြစ်တာမဖြစ်တော့ပဲဆိုတော့တွေးရှိကြပါတယ်ဒါကိုလည်းနားထောင်နေပြည်သက်အပေါင်းလို့သိပြီးတော့စဉ်ကျင်နေထိုင်ဖို့အတွက်ဖြစ်ပါတယ် Cfirm Caring for Wellbeing